ကရင်မျိုးသားစင်းရုံး KNU တောင်ငူခရိုင်တပ်မဟာနယ်နယ်မြေမှာဒီနေ့မတ်လ29ရက်နေ့မနက်ပိုင်းကစစ်ကောင်စီတပ်စခန်းတစ်ခုကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့သွားရောက်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေရဲ့ပြောဆိုချက်အရသိရပါတယ်။ KNU တောင်ငူခရိုင်တပ်မဟာနယ်တောင်ငူတန်တောင်13မိုင်ကားလမ်းပေါ်ရှိကရင်ချောင်းတရားကိမ်မှာရှိတဲ့စစ်ကောင်စီတပ်ကိုတော်လိုင်းအင်အားစုအဖွဲ့တွေကဒီနေ့မနက်9နာရီခွဲအချိန်လောက်မှာလာရောက်တိုက်ခိုက်ခဲ့ပြီးထိခိုက်မှုကိုတော့မသိရသေးပါဘူး။ဒါ့အပြင် KNU တပ်မဟာနယ်နယ်မြေလက်တုံမြို့နယ်ထုံးဘိုကြီးကျေးရွာနယ်ဗဟုံးကျေးရွာတွေဘက်မှလည်းဒီနေ့မနက်ပိုင်းကလည်းစစ်ကောင်စီတပ်နဲ့တော်လိုင်းအင်အားစုအဖွဲ့တွေကြားတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဘက်ကလေးရင်နဲ့လာရောက်ပစ်ကူပေးခဲ့တယ်လို့ဒေသခံတွေကဆိုကြပါရစေ။လိတ်တုံမြို့နယ်ဗဟုံးကျေးရွာအတွင်းရှိစစ်ကောင်စီတပ်စခန်းကိုဝင်းရောက်တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတပ်ဘက်ကလက်နက်ကြီးနဲ့လေရင်ဖြစ်ကူအုံပြူပြီးပြန်လည်ပစ်ခတ်နေသလိုဒေသခံပြည်သူတွေလည်းတင်းရှောင်နေရတယ်လို့လိတ်တုံဒေသခံတွေကပြောကြပါတယ်။လိတ်တုံမြို့နယ်အတွင်းနှစ်ဖက်တိုက်ပွဲအခြေအနေကြောင့်ထိခိုက်မှုကိုတော့လက်ရှိမှာမသိရသေးပဲစစ်ရေးအခြေအနေကြောင့်ဗဟုံးလိတ်တုံတောင်ဦးလမ်းပိုင်းကိုလည်းအခုရက်ပိုင်းတွေထဲသွာလာတာတွေမပြုတ်လောက်ကြဖို့ဒေသခံတွေကပြောဆိုထားပါတယ်။KNU တပ်မဟာနယ်နယ်မြေအတွင်းရှိတန်တောင်ကြီးမြို့နယ်စစ်ကောင်စီရဲ့ဘီးရင်နောင်တပ်မျိုးကိုပြီးခဲ့တဲ့မတ်လ18ရက်နေ့ကတော်လိုင်းအင်အားစုအဖွဲ့တွေကရှော့တိုက်တုံးနဲ့တွားရောက်တိုက်ခိုက်တာတွေပြုလုပ်ခဲ့သလိုတန်တောင်မြို့73မိုင်နဲ့တန်တောင်ကြီးကားလမ်းပေါ်မှာနှစ်ဖက်စီရီပြင်းထန်နေမှုကြောင့်ဒေသခံပြည်သူအများအပြားထွက်ပြေးတိမ်းရှောင်နေရဆဲပဲလို့သိရပါဗျ။